ကျွန်တော်တို့ကွန်ပျူတာမှာစကရင်ရှော့ဘယ်လိုလုပ်ရလဲဆိုတဲ့အတွက်ကျွန်တော်စကရင်ရှော့လုပ်တဲ့နည်းလေးပြောပြပေးမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကွန်ပျူတာမှာဒီစကရင်ရှော့ရိုက်ဖို့ဆိုရင်ပေါ့နော်။ကီးဘုတ်မှာရှိတဲ့ print ဆိုတော့ကျွန်တော်တို့ကီးဘုတ်မှာအပေါ်ဘက်မှာပေါ့နော်။ print screen ဆိုတဲ့ခလုတ်လေးရှိတယ်ဒီပေါ်ဘက်မှာပေါ့နော်။ဒီမှာဆိုရင် ဒီထဲမှာဆိုရင်အဲ့ဒီမှာ PRDS CN ဆိုတဲ့ဟာလေးဒါ print screen ခလုတ်ပါပဲ။အဲ့ဒီမှာဆိုလို့ရှိရင်လည်းကျွန်တော်မြင်ရလိမ့်မယ် print screen ဆိုတဲ့ဟာလေးပေါ့နော်။အပေါ်တန်းမှာပဲကျွန်တော်အပေါ်ဆုံးဒီ function key ပေါ့နော်။fn up to the f3 တွေရဲ့နောက်မှာပဲရှိပါတယ်။ဆိုတော့အဲ့ကီးလေးကိုနှိပ်ပြီးတော့ကို control ရဲ့ဘူရဲ့ပေါ့နော်။control ရဲ့ဘူရဲ့နှိပ်ပြီးပါ။ဆိုတော့ဒီကီးကတော့တိမယ်လို့ထင်ပါ